ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါနေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါတယ်မိတ်ဆွေတို့အနေနဲ့နေဦးသတင်းများကိုစင်စက်မှပြဲကြည့်ချူနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အင်ဦးကြီးရဲ့ COC အောက်မှပြန်ထွက်ကြကုန်သောပကဖတို့အကြောင်းနဲ့မြောက်ပိုင်းနေဦးသတင်းထူးများတဲ့ပြောပြပါပြီ IB မြတ်အောင်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်မော်နီပါဒီနေ့အချိန်လေးရလို့မနက်ပိုင်းလေးလိုင်းလေးခဏဖြတ်ပြန်မှာအလုံးကြီးစားနဲ့သွားရင်လာရင်လည်းတခါလေတွေ့နိုင်တော့ဗောနော်ဒီမတဲ့ပဲဒါလေတက်ကအစီဒီယံဟိုကတက်ချက်ကြီးတယောက်ကိုအိန္ဒိယချပြီးဗောနော်သူက CRB ကုတ်တွေပါသူကချပြီးသားဆိုတော့ဟိုတော်လိုင်းအစတွေကလူတွေပါခုနောက်ပိုင်းမှာဝင်လာတဲ့လူတွေပေါ့တော်လိုင်းအစတွေဝင်ပြီးတော့လက်နက်ကင်ခဲ့တဲ့လူတွေအခုဒီဘက်အချမ်းမှာပြန်ပြီးတော့သူမိသားစုနဲ့အလုပ်လုပ်ကြရအောင်ပဲပေါ့နော်ခဏအနားယူတော့မယ်ပေါ့ပြီးမှပဲဒီဒေါ်လိုင်းကြီးဂျိုကိစ္စကြီးသူတက်နိုင်တော့ဝင်ပါမယ်ပေါ့နော်အဲညောင်ပိုင်းရဲ့တောင်ပိုင်းကိုချိန်နေကိစ္စလေးအဲလိုက်လုပ်ပြီးသူနေထားနေရလဲဘိုးဘက်မှာဖြစ်ခဲ့တဲ့ကိစ္စလေးတွေဘိုးဘက်မှာဖြစ်တဲ့ကိစ္စလေးဒီရတော့အဲ့ဟိုတမူးလည်းဟိုတမူးနဲ့ဆက်ကကိစ္စလေးလည်းသိရဒါသူတို့မှဒီဘက်မရောက်နိုင်အောင်တော်လိုင်းနဲ့အိဘက်ရောက်ပါဆိုမှအိန္ဒိယဘက်ကလည်းကတဲ့နဲ့ဒါကူကီးတို့တို့ဒါလူမျိုးရေးဖြစ်ပြီးတော့ချင်းချင်းဟိုပါပေါ့နော်အိန္ဒိမီရှိုးလိုက်အဲလူတပ်ပွဲတွေတို့ထတ်ကြုံခဲ့ရတဲ့ဟာတွေလည်းပြောပြရဲပေါ့နော်အဲကျွန်တော်တို့ကကြောက်ဒီဘက်တောင်ပိုင်းအကြောင်းပဲပြောတာများတော့တို့မြောင်ပိုင်းအကြောင်းပြောရလေးလည်းတစ်ချက်နားထောင်တာပေါ့တို့မြောင်ပိုင်းမှာလည်းဘယ်လိုမျိုးဘက်ကဖားတွေကအာဟို COC အောက်ကပြန်ထွက်ပြီးတော့လိုကယ်defense force ဖြစ်သွားတဲ့အကြောင်း local pdf ဖြစ်သွားတဲ့အကြောင်းအဲ့ဒီအကုန်လုံးနဲ့ဘူးသူသားပေါ့နော်အာသူပြောတာခုနနားထောင်နေတာအိန္ဒိယဘာဒီမှာလဲဟိုကျွန်တော်ရှုပြီးတာဟုတ်တချို့ဒီ advis အချင်းချင်း senior တချို့အကူအညီတောင်းလို့ရတဲ့အိန္ဒိယဘာရွှေ့ချင်းကျွန်တော်လာပြီးတော့ provider လုပ်ပြီးပါတယ်နော်အခုသူအိမ်ပြောင်းအိမ်ရွှေ့ပေါ့အကုန်လုံးအဲ gas over တို့ထမင်းပေါက်တို့ပြန်လှူပေါ့နော်အဲ့ဒါတွေကအကုန်လုံးကဟိုခုကျွန်တော်တို့မှာလှူတဲ့ဒိုနာတွေရှိတာပဲဖြစ်ဖြစ်ဟိုကော့ကိုဝယ်သုံးထားတာပဲဖြစ်ပိုရှန်တဲ့ဟာလေးကိုကျွန်တော်ကစုထားပါပေါ့နော်စုထားပြီးတော့မှအိမ်တစ်ခုပြောင်းမယ်ဆိုရင်အော်ငါမှပန်းကားရှိတယ်ပါရှိတယ်အဲ့လိုမျိုးအစုံလေးလိုက်ပြီးတော့ထောက်ပံ့ပေးတာပေါ့မော်နီအဲ့တော့မြောက်ပိုင်းကိစ္စကြီးလည်းကြားတယ်မြောက်ပိုင်းကိစ္စကြီးကလည်းအဲ့လိုပဲတောင်ပိုင်းလိုပဲအရှုံထွေးတွေအများကြီးရှိရဲ့အဲ့ညာဘက်ကဟာတွေရောကုန်ပြန်ကြာအကြာဆိုတော့ဟဲ့ဒါတော့ဒါမြောက်ပိုင်းကလာတဲ့မြောက်ပိုင်းသားတယောက်ရဲ့စကားတွေပေါ့နော်အကုန်လုံးပြန်ကြာပါတယ်ဒေါ်လာရင်းမှာဒီထောက်ဖို့အချင်းချင်းတက်တဲ့ပြဿနာထောက်ဖို့ရင်နောက်ဆုံးမရှိတော့ရင်ရှည်တန်းရင်အကုန်လုံးတိုင်ပတ်မယ်ရှည်တန်းထွက်နေရတာရောဒေါ်တွေကလူတွေရောအကုန်လုံးတိုင်ပတ်မယ်ခင်ရင်ရှိတယ်ထောက်ဖို့တွေကိုအချင်းချင်းချိုချတာတို့ထိုးချတာတို့ပြောရပညာမတတ်တာပေါ့ဗျာစာမတတ်တဲ့ဖောက်ဖို့တရားရယ်လုံးရပေါ့နော်ဒီလိုလုံးလိုက်ရင်ဘယ်တော့ထိဒေါ်လာရကစင်ကလေးဖြတ်သွားနိုင်လဲဆိုတာသူသိရယ်ဘာဖြစ်လို့လဲဆိုတော့သူတယောက်ထဲတူးတဲ့ဒီအလူငွေပေါ့နော်စိတ်ကြိုက်သူလှုပ်ချင်တာလှုပ်မယ်ဆိုရင်ပုံစံမျိုးနဲ့အကုန်လုံးလိုက်ထိုးချအဲ့ဒါပြောရင်ဟိုကျွန်တော်ရဲ့ wall လေးဝင်ကြည့်ကြပါနော်မြေအောင်ရဲ့အကောင့်ထဲမှာရော0အကောင့်ထဲမှာရောကျွန်တော်အလူခံတာနည်းပါတယ်အလူမခံဒါကြားလာပြီကျွန်တော်ဒီမှာမပါလို့လဲကျွန်တော်အကူတွေအမတွေကျွန်တော်ကိုချိုးရီထောက်ပံ့ပေးတယ်ရော့ဒါမြောင်ဒါမင်းအိမ်ငါးစိရော့ဒါငါးမောင်အတွက်စီဖို့ငါးမောင်အတွက်ကျမ်းမာရေးစရိတ်ငါးမောင်သုံးဖို့မဟုတ်ဘူးချိုးအကူတွေဆိုဘလို့တော့ချစ်စရာကောင်းလဲဆိုဘလို့ပြောပေးလဲဆိုငါကြီးဒါမင်းဘဲမှလူမနေနဲ့ဒါမင်းဘီယာဘုံကပေးတာမင်းသုံးဖို့ပေးတာမင်းသုံးတော့ငါကြီးမင်းသုံးစီချင်းလို့ဆိုအများကြီးပဲမဆိတ်လေအများကြီးပဲကျွန်တော်ဒီမှာ CDN
จุ้ยมวยมุเราเด้ตาดีปัสสาวะจุ้ยอะไรมาบ้างเนาะยากาจ้าอะไรปีเกเรจะจะช่วงนี้หาอะไรจ้าเนาะเสบียงสังกันตัวจุ้ยอะไรบ้างเนี่ยสูสีเดียวไปก็ไม่เล่นอะไรจ้าเลยมาแต่ปัจจุบันเราไม่ตอนนี้มาตอนนี้เราเจ้าแม่ไม่ตีว่ามาไหนเว้นใครเนาะดูมากรีบไปลุงยาวตอนนี้มาดีนะเราเนี่ยสัตว์เองจะไม่สูเรจีนเลยคุณยังไม่ยอมเจ้าหูจะนอนยืดได้ยังไงเนี่ย ตอนนี้จ่ายจ่ายตลอดเลยอะตัวไม่เอเวนเลยที่ตอนนี้เดี๋ยวมาสไลด์ป่าวไปดีมาที่ตอนนี้อะเชิงตะคุกคุมาเนาะตอนนี้มันเนี่ยออกมาตอนนี้มันเนี่ยออกมาสวยสักการ์ดคุณจะต้องใช้ใช่ไหมตอนนี้เชิงจ่ายมาเก้าหมู่ช่วยจ่ายเยอะสุดอะรูปเช่นเก้าเนี่ยเนาะตัวมาเก้าเงินสูงเงินสีอะตอนนี้เชิงจ่ายเดี๋ยวพี่ดูเดียวดูข่าวเดี๋ยวแต่ไม่ยาวหรอที่ไกลเดี๋ยวเนาะยาวดูว่าที่ไกลที่ไกลอะที่ดูบ่อยอะ อะไรไม่ตอนนี้เนี่ยเนี่ยวงเลยเอามาบีโร่ทีนี้มันไม่ได้ลุยนะที่ไปมาเที่ยวนี่ไม่สวยจะโน้ตตอนนี้อะพามาไม่ถูกตอนนี้อะเนี่ยเนี่ยลุยเชิงจ่าอะไรขาดใจตัวดูพี่มีว่าเสียดายเสียแบบที่ตอนนี้เดี๋ยวมาว่าจะโน้ตสวยด้านไหนก็ได้มาเลยมั่วจะโน้ตอนุบิญญาทำไมจะเชิงใจจะโน้ตอนุบิญญาฟรีเลยจะโน้ตพี่ยังตัวมาพี่ดูอาบีบีมาบีบีบีก็สวยเดียร์สวยไหมเราก็เรียนด้วยเนี่ยเชื่อตัวไหมได้ไหมจะโน้ตเลิกอะ ถามว่าเห็นเปลี่ยนบ้างหรือทุกเรื่องเนี่ยเจอวิจารณ์เปลี่ยนบีโอเอซีเรียบว่าเจอวิจารณ์เปลี่ยนตั้งมาแต่แม่ไหนไงที่ทำอันนี้เนี่ยจะไงบีโอไหนไงอันนี้เนี่ยปาร์ตี้เนี่ยบีโอน่าท้าเอาช่วยไปยันยันอยู่กันด้วยแม่จุลีอะแต่ที่มันมาเนาะตอนนี้เฉยเนี่ยจะจ่ายเนี่ยจี้ใหญ่ปูบีโอตีด่าละคือพี่ดูเรื่องเตยบีโอโอ้มาเป็นเนาะบอกจะเนาะยันเนาะเป็นสโลว์เอามาเว้นเส้นเนี่ยดูชุดเนาะมีอะไรของเจ้าสกัดเปลี่ยนเนี่ย
ကျွန်တော်ဆိုရင်များအခုဒီမှာအရေးဟိုဒီကိုအရေးတွေဘာမှမလုပ်ဖြစ်ဘူးဒီအတက်ရွယ်ဒီ30ကျော်နော်30ကျော်မှာအိမ်တော်ကြီးကိစ္စပြန်စိတ်ဝင်စားလာဆိုရင်မစိတ်ဝင်သာဘူးအဟိုပြီးတော့ဒီဖះတရားတန်ခါအဲ့ပညာနည်းနည်းပါပါလောက်ပဲလို့တော်တာခုနကဝင်ပါလဲဆိုတော့တနေ့တနေ့ကြီးလိုက်ဒီအရေးတွေကိုပဲကျွန်တော်နေ့တိုင်းကြီးနေအောင်အဲ့ကြီးနေဒီအရေးမှာအော်နိုင်ငံရေးဆိုတာဒါပါလားဘယ်သူမှကျ
ပြည်သူတွေအကြောင်းလည်းခင်ဗျားတို့သိတာပဲအာမာလာပုံတွေကို6နေနဲ့နင်းရပါနင်းအဲ့လိုမျိုးချတာပေါ့နော်ဟိုဟိုပရိယာချက်နဲ့မှမဆိုင်အောင်နော်ပရိယာချက်မုံမို့ပြောတာမဟုတ်အဲ့ကောင်မှယူနေတယ်နော်အဲ့တော့တကယ်ပြည်သူတွေအနေနဲ့ကတော့ဒီလိုမျိုးမရောက်လိုက်ပုံတွေကိုနင်းတယ်ပြုတယ်အဲ့လိုမျိုးလုပ်တဲ့ဟာတွေနဲ့ဆိုရင်ဟိုခင်ဗျားတို့အဲ့တော်လန်ခံတဲ့အချိန်နဲ့အဲ့အနေထားကိုပဲခင်ဗျားတို့ပြန်ရောက်သွားမှာပဲအဲ့ဟိုခင်ဗျားတို့တတိချက်ဖို့အရေးကြီးတယ်နော်ဒီနေ့ကပါရမို့မနပိုင်းလေးမှာဟိုအိမ်ပြောင်းအိမ်ရွှေလိုက်လို့ပြီးပစ္စည်းလေးဝိုင်းတယ်ပြီးနေတာလိုက်လွှဲလိုက်တာပါနော်တော်လိုင်းရေးမှာတောင်းတနေရဘယ်နေရာပဲဖြစ်ဖြစ်ပါဘောကုံလုံးမှာစပိုးသားမှာတမင်းချက်လိုက်တာတော်လိုင်းရေးသမားပဲပြောရမယ်ဆိုတော်လိုင်းရေးမှာဒီတော်လိုင်းရေးမှာမရတော့ဘူကြီးမို့လို့မရတော့ဝင်းကြီးမို့လို့မရတော့ယာယီသမရမို့လို့ဘာမှဟိုစောင့်စင်နေခွဲနေတာအကြောင်းမရှိဘူးအခုမှဟိုအသက်မပြည့်သေးပဲနဲ့ဟိုဒီဘက်တွေကိုခိုးဝင်ပြီးတော့ဟိုတာဝန်ထမ်းဆောင်နေဟိုဟာ18နှစ်တို့ဘာလို့အဲ့လိုမျိုးညီငယ်တွေအကုန်လုံးကအဲ့ဒီဝင်းကြီးတွေသမရရင်လည်းအကုန်လုံးကတန်းတူပဲမင်းကတော့ဘာကောင်မို့လို့မင်းဆရာဘာကောင်မို့သွားလို့လို့မရအောင်ဒါတော်လိုင်းကြီးခင်ဗျားတို့လည်းစိုးရဖြစ်သေးရမဟုတ်ဘူးနော်အခုမှယာကြီးအစိုးရလေးပဲရှိတယ်အဲ့ဒီအချိန်မှာဖင်ကောင်းရင်စတာပြီးငါကတော့ဘယ်ရာလူမို့လို့ဒီစကားကိုငါပြောတယ်ငါကဝင်းကြီးกว่าတော့စောက်ခွက်တရားရတွေ့ရင်အဲ့လိုမျိုးပြောတယ်ဒါကျွန်တော်ချင်းအဲ့လိုလာပြောကျွန်တော်ကဝင်းကြီးပြကျွန်တော်ဒီစကားကိုပြောခွင့်ရှိတယ်ခင်ဗျားပြောခွင့်ရှိတော့ကျွန်တော်ကျုံးလိုက်ပြီဖြောင်းတိုင်းကျောင်းလိုက်ကျောင်းလက်ကမြန်အင်းအဲ့လိုမျိုးကျုံးပါအဲ့တော့ဒီဟိုပါဗောတော်လိုင်းကြီးရဲဘော်တေးတေးလေးတယောက်ကနေပြီးတော့ဟိုးထိတ်ခင်ဗျားယာယီသမရာအထိနော်ပြောမယ်ဆိုရင်ဒါတော်လိုင်းကြီးကမအောင်သေးဘူးဟိုယာယီသမရာရှိနေရပြောမယ်ဆိုရင်နည်းနည်းတော့အောင်စားရဒီတော်လိုင်းကြီးကဂျာပဲတော်လိုင်းကြီးမှလည်းမတူဘူးဘယ်နိုင်ငံတော်လိုင်းကြီးမှလည်းမတူဘူးဟိုကဒီဘက်မှာဆစ်ပြင်းဟိုဘက်မှာကတိုက်ရင်တိုက်နေဟုတ်လားအာဟိုတကြံထွက်လဲတဲ့လူတွေဘုံတော်မယ်ပြောပြရဲဟိုဘက်မှာတကြံအကြီးရဲ့ကျင်းပါပြီးဖန်ရှာနေရမျိုးဆော်တော်လဲအများကြီးပဲအဲ့တော့ကြီးချက်ပြီးလားနော်တော်လိုင်းလောက်ကြဗျာကျွန်တော်လည်းအဲ့လိုပဲပြောတယ်တော့ဟုတ်လားဒါပေမဲ့အဲ့တော်လိုင်းလောက်တဲ့အခါမှာတော့လူဝါဝါတဲ့စကားတွေနဲ့ငါကတော့ certificate တွေဘယ်လောက်ရှိလို့နေရ certificate ဘယ်လောက်ရှိလဲအဲ့တော့တိုင်းထားလို့မရဘူးတော်လိုင်းကြီးမှာအသက်သွေးချွေးနော်အဲ့အရာတွေကအကုန်လုံးကအဓိကအများဆောက်ဆိုင်အဓိကမဟုတ်ဘူးနော်အဲ့တော်လိုင်းကြီးမှာလူကအဓိကအော်မတိုက်ပင်းနေတဲ့လူတွေအဓိကအဲ့တိုက်ပင်းနေတဲ့လူတွေမရှိတော့ခင်ဗျားခင်ဗျားဘယ်တော့အဲ့ certificate ကြီးကြီးကိုင်ကိုင်ပတ်စံဘယ်တော့ပဲကိုင်ကိုင်တော်လည်းဘာမှလုပ်လို့မရအောင်နော်မားလားငွေနဲ့ဝယ်လို့မရမားလားခင်ဗျားငွေနဲ့ပြန်ဝယ်လိုက်လိမ့်မယ်နော်ဟိုကသားစဉ်ကြီးဆက်ဆွေစဉ်မျိုးဆက်စားမကုန်တဲ့ဟာတွေအများကြီးစုဆောင်းထားပြီးသားငွေတကာဘန်နေတယ်မှာခင်ဗျားရှိတာချမ်းသာတယ်နိုင်ငံဟိုဘယ်လိုပြောမလဲတကဘာလုံးမှာချမ်းသာတဲ့လူတွေလောက်ကိုသူကမှရှိတယ်နော်ဟိုကစရင်သာသူမဝင်တာဘောဒီအများကြီးပဲညီမကြီးကခရိုနီတယောက်ပဲကြီးလိုက်ဘယ်လောက်ချမ်းသာတယ်ဆိုတာအဲ့တော့အော်ပါစံရှိတာဟာတော်လိုင်းကိုပတ်စံနဲ့ဝယ်မယ်ဆိုရင်မစင်းသားနဲ့တော်လိုင်းကိုခင်ဗျားတို့တိုက်ရမှာမင်္ဂလာပါဘရဒါအမျိုးတိုက်ရမှာဩခါ PDF ရဲဘော်ရင်းနဲ့နော်လိုကယ်ဒက်ဗန့်ဖို့ရဲဘော်ရင်း UG တွေနော် SDF တွေအဲ့အဖွဲ့ရင်းနဲ့ပဲခင်ဗျားတို့ညှိနှိုင်းပြီးတော့သွားရမှာအဲ့အဖွဲ့တို့ခင်ဗျားတို့ကန်နာတို့အဲ့အဖွဲ့တို့ပင်တိုင်းထောက်ပို့နေတဲ့လူတွေကိုသွားကန်နာတို့ဆိုခင်ဗျားတို့အလကားပဲချိုးအဖွဲ့တွေကခင်ဗျားပတ်စံသွားပေးတိုင်းလဲခင်ဗျားတို့ဘက်ပါတာမဟုတ်အမှန်တရားသိတယ်ပြီးတော့ယူထားလိုက်မှာရှိတယ်ပြောရတော့ခင်ဗျားနေရာလဲပြေးမှာမဟုတ်ဘယ်နေရာနေရာရလဲကိုယ့်ကိုပြန်ပြီးတော့ကြည့်ပေါ့ဗျာအေးရုံနေမြေနေမြေထဲမှာကိုပိုင်တီးတက်နော်လွံ့မြောက်နေမြေထောင်းနိုင်ပြီလားဆိုတော့နည်းနည်းတော့သတိချပါတော့အပြောကြီးမကြီးကြပါနဲ့အပြောကြီးမစောကြပါနဲ့နော်အဲ့ဒါလေးပြောချင်ပါလေနော်ပြီးတော့ဘယ်မျိုးဟိုမရောက်နိုင်လို့ဟိုအောက်တန်းစားတကောင်ပြင်ကြမတက်အုပ်ချုပ်တဲ့ဟာလိုမျိုးမဖြစ်အောင်လို့အခုအဲကျွန်တော်ပြောခဲ့လို့ပဲကျွန်တော်ဝေဖန်ထုတ်ပြခဲ့တဲ့ဟိုတက်လို့ပဲနော်အဲ့လိုမျိုးအောက်တန်းစားပညာမဲ့အဲထောက်ဖို့လုပ်ပြီးတော့အာနာပါဝါသုံးကျင်နဲ့ထောက်ဖို့ငွေတွေနဲ့ပြည်သူငွေတွေနဲ့အာနာပါဝါတိဆောက်ကျင်တဲ့ဟာတွေကိုအဲ့လိုသာကန်ထုတ်ကြပါလို့နော်အကောင်းဆုံးပါပဲလို့ဒါအရှိမသာရကပါပဲနော်နော်အကောင်းဆုံးပါပဲโอเคဘဘကျွန်တော်လိုက်ကိုဒီမှနေညနာပါတယ်အားလုံးကျေးဇူးတင်ပါတယ်လာရောက်ပြီးတော့နောက်ဆက်ပြီးလို့စကားလာပြောပြီးလို့ကျေးဇူးတင်ပါတယ်ဗျ